lucky, lucky, lucky me. You can kiss your worries goodbye. Through life, just chuckle, and Lady Luck will make you as lucky as I. Hard work works. The new Hyundai Tucson. COVID-19 ကရေကြောင့်ကာညာနာလုပ်ငန်းတွေအားလုံးကိုဒီကနေ့မတ်လ25ရက်နေ့ကစတင်ပြီးရနာလိုက်ပြီလို့ကုန်လန်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ကြေညာလိုက်ပါတယ်။ရန်ကုန်တိုင်းဒေသကြီးကကာညာနာရုံအပါအဝင်ခရိုင်ရုံတွေအားလုံးကိုရပ်ဆိုင်းထားမှာဖြစ်ပြီးပြန်လည်စတင်မဲ့ရက်ကိုလည်းထုတ်ပြန်ကြေညာသွားမယ်လို့သိရပါတယ်။ကာညာနာလုပ်ငန်းတွေဖြစ်တဲ့ရင်မှတ်ပုံတင်တာ၊တက်တန်းတိုးတာ၊ရင်စစ်လုပ်ငန်းတွေရှင်မောင်းလိုင်စင်ဖြည့်ဆိုတဲ့လုပ်ငန်းတွေဟာလူစုလူဝေးနဲ့လောက်ရတာဖြစ်လို့အခုလိုရနာလိုက်တာဖြစ်တယ်လို့သိရပါဗျ။အဓိကအားဖြင့်ရင်မှတ်ပုံတင်ခြင်းလုပ်ငန်းတွေရပ်ဆိုင်းထားတာကြောင့်မော်တော်ယာဉ်အသစ်ရောင်းချရေးလုပ်ငန်းတွေအထိတက်ရောက်သွားနိုင်တာပါ။လက်ရှိမှာစီးပွားရေးကဏ္ဍတွေတော်တော်များများရနာထားလို့ကားရောင်းဝယ်ရေးလုပ်ငန်းတွေလည်းအယောင်းဝယ်နှဲပါနေတယ်လို့သိရပါဗျခင်ဗျာ။